တိုကျိုကနေပြီးတော့ဖူဂျီတောင်ကိုထိတ်လို့ခီးသွားတယောက်နေနဲ့ကိုယ်တိုင်ကားမောင်းပြီးသွားလို့ရလားထိတ်လို့ဘလို့သွားခဲ့ကြလဲဆိုတာနဲ့ဒီဖူဂျီတောင်နဲ့ဓာတ်ပုံရိုက်တဲ့နာမည်အရန်ကြည့်ပြီးလူအုံနေရဲ့ကြားထဲမှာထိတ်လို့လူရှင်းရှင်းလေးနဲ့ဓာတ်ပုံဘလို့ရိုက်ခဲ့ကြလဲဆိုတာကိုထိတ်နေတူတူလိုက်ကြည့်ကြရအောင်ဒီနေ့ကတော့ထိတ်ရို့အဲထိတ်ကြီးမလေးကကားမောင်းမယ်ကားစင်းလုံးကားထားပါတော့။နောက်ပြီးတော့ဖူဂျီတောင်ဘက်ကို road trip သွားကြမှာဖြစ်ပါတယ်။ရန်နေအေးတော့ပါ။လက်ကိုပြင်တော့မထုတ်ထားရဘူး။ထုတ်ရင်တော့ခဲတာပါ။ကြည့်ပါဦးတိုက်ပိန်ညောင်လေးပါ။ဒီကူကတော့ထိတ်ရို့တဲတဲ့နေရာနေပြီးတော့ကားငှမဲ့ညောင်အရင်ရထားစီးပြီးတော့သွားပြင်လမ်းကို10မိနစ်လောက်ထပ်လျှောက်ပြီးတော့သွားနေပါ။အခုကြားနေရဲ့ငှက်တန်လူလေးဟာသူကမျက်စိမမြင်တဲ့လူတွေအတွက်အတန်ကိုနားထောင်ပြီးတော့ဟိုဘက်ဒီဘက်ကိုလမ်းကူးလို့ရအောင်အတန်လေးကြီးတွေ့ပြီးတော့တက်မင်းဖွင့်မိထားပါတော့။လမ်းကူးရမယ့်ချိန်ရောက်ရင်အဲ့အတန်လေးအမြဲတမ်းမီလေးရှိရဲ။အားရလမ်းချောင်းနေရတော့အားရလမ်းကူးနေရတော့ဂျပန်မှာကသူကနည်းနည်းပတ်စံရှိရဲ့လူတော်မှကားဝယ်မရှိကြဘူးပေါ့နော်။ကားလုံးဝမလိုဘူးတဲ့။ဘယ်ညမှမဆိုရထားနဲ့ရောက်တယ်10မိနစ်ပဲတဲ့။တော့ကားမရှိကြဘူး။ကားရှိရင်တော့မှကားရက်ဖို့နေရာမရှိဘူးပေါ့နော်နေရာမထားထားဘူးပေါ့နော်အကုန်လုံးရထားနဲ့ဆီပြောင်း transportation ကိုစီစဉ်ပေးထားတယ်ပေါ့ဟေးရောက်ပြီရောက်ပါပြီတို့ရတဲ့နေရာလေးနေမှာ1478 ဘုန်းတော်ဆိုတော့ counter ကိုတွားမယ် booking တင်မှုကြိုဝယ်ထားကျွန်မထားတာမနေ့စား coffee နဲ့စားပါမယ်။နဲမိုးပြောတဲ့ 7-Eleven က recommend ပေးတဲ့ coffee လေးပါ။စောက်ကြည့်အောင်။မှအထက်ကိုချောင်းကြည့်လိုက်အောင်။အမြုပ်လေး။မွေး၊ तू ကဒါ coffee set ထည့်ရပဲထွက်လာတယ်နော်။အထုပ်ပြောင်းမလို့နော်။အထုပ်ပြောင်းမလို့ကောင်းတယ်တော့အချိုးကပ်ပပေါ်လေးလုပ်ထားရဲနော်အလုပ်လေးနဲ့ကော်ဖီလေးနဲ့ဟောမက်ချ်ဖြစ်တယ်ဟောပါအရင်လည်းခါမနေဘူး good ရပါပြီကားလေးပါတစ်ချက်ချောင်းကြည့်အောင်ကားပေါ်ဩသူတို့ကအမေကားကိုအရင်ပတ်ကြည့်နေရဘယ်နေရာပွန်းလဲဘာညာအကုန်ပတ်ဖက်လားအကျူပြီးတော့စစ်တာပေါ့လေはい、前になりますね。ですね。バレじゃない。もう、あ、じゃあ。エンジンボタンでつけるタイプになります。はい。ボタンつけていただいてもいいですか。はい、ありがとうございます。で、あの、レディというマークついて。レジの時間というここにレディっていうマークついてると思うんですけど、あ、違う。 CR あ、ピーバーべ。はい。サイドブレーキ左ソフトスキンになります。シンピアバレ。バレシンピアにレムで。はい。ガソリンがこちらボタン。はい。はい。日本語で大丈夫ですか?あ、そう。あの、さ、711へ。はい。チェックスラ、名前チェックスラ。で、ディアにロロやで、とはね。こ。ကောင်းတယ်သူအမောင်းလို့ရတယ်အဲအားလုံးကြောက်ပါမှာ
ောက်ပါပြီလမ်းမှာကလေးကအိနာတက်ချင်နေရအိနာရှာလာမယ်ကားနဲ့တောင်ပေါ်ထိတက်လို့ရမတ်လို့မအောင်နေတကယ်မရပါဘူးဒီမှာပါကင်မှာထိုးပြီးလမ်းလျှောက်မှာပဲမထူးလာတွေ့ပါပြီအိနာမှန်ဦးဦးနာနေဟာအိနာကအနေရောနာနေအိန္ဒာကြီးကဝင်ကြတဲ့အရန်နဲ့မာတယ်ထဲမှာလည်းနန်းစော်နေတာပဲခုဂျပန်မှာလေတွေ့ရမြအိန္ဒာထဲမှာတော်တော်ဆိုးတော့ဆိုးရဆုံးတော့ပဲမြက်ပတ်ပြောကြတယ ကားလည်းကတက်လို့မရတော့ပါဘူးကားပါတယ်အောက်မှာထားထားတာတို့ထဲကိုနေကားနေပဲတက်ကြမယ်ဆန်းကားမနေ Okay ပြုံးဆက်တက်အောင်မယ်ဟူးဒါတော့လမ်းတော့ဝမှာနောက်ကိုလက်ကြည့်ရတော့အပေါ်ဆုံးရောက်ပါပြီတို့အပေါ်ဆုံးရောက်ပါပြီနောက်ကဖူချီတောင်ကြီးပြီးရောအဲ့တော့ဒီ recto number ဒီ number ဒီ Fuji တောင်းပေါ့ဆိုရင်သူ့ရဲ့နောက်ကယူပွင့်နေရမယ်ကွာကြည့်လိုက်ပါ observation deck ဆိုပြီးရောလူတွေအများကြီးပဲတော်တော်များတယ်ဘယ်မှာခံနေလဲတော့ဘယ်လိုတော့ရမလဲမသိဘူးအဲ့ဒီလိုနည်းနည်းလေးနေရရဖို့တော်တော်လေးကြိုးစားယူလိုက်ရတယ်ဘေးနားမှာလူတငယ်ချင်းတွေနည်းနည်းပိတ်ထားလို့ဒီလိုနေရရနေရဖြစ်ပါတယ်တော်တော်ကြက်တယ်အခုတန်းစီနေရတော့မှာဆိုတော့ဘိုင်ဘိုင်တော်တော်မယ်ဟာရေကဲမုံဆိုင်ဟာ tourist information center ပါ富士吉田市立Transport Lawson ကိုသွားရပါ။ရောက်ပါပြီ။ Truck Insta Spot Lawson ရောက်ပါပြီ။အဲ7-Eleven ရှိတယ်။ဒီမှာစိုင်းလေးတွေပေါ်တယ်ပေါ့နော်။မြူရဲ။ဆိုတော့အဲလမ်းလျှောက်ပြီးတော့သမင်းလေးရောက်မယ်လည်းမသိဘူး။ကြည့်ပါအောင်ရိုက်နေကြတာ။ဟာဘာကိုရိုက်နေဖြစ်ပါလဲ။ Insta Spot Lawson ညိုရိုက်နေဖြစ်ပါတယ်။အဲတော့သူများကြီးရိုက်နေတဲ့ပုံမှာ။ဒီလိုရိုက်နေရတာပါ။လောက်ညာ။အခုနေလေပြီးလောဆန်ရောက်လာတာတိတ်ပြောတော့မလောက်ပါတော့နေလေဆိုတော့တောင်ကတိတ်မမြောက်ရိုးရိုးတောင်လိုဖြစ်နေတယ်ပြောအဲ့လောက်ကြီးရောမလောက်ညနေကျဘယ်လိုနေမလဲတော့မသိဘူးအခုထဲယူတာနေလေဘာသာမန်မသိလို့ဒုကဲကနေကျပြီးတော့အဲ့ဒီကကောင်းဆက်ရှင်တဲ့ဟာတခုကြီးတဲ့တွေးလိုက်ပြီးသူက direction တိုင်းလမ်းလျှောက်နေနေလေတော့သွားမယ်နားဒီသားလေးလည်းနားရောယထာလမ်းလေးနဲ့ရိုက်ရအောင်ရိုက်ရအောင်ကြည့်ရရှိတာရဲ့ turn left လမ်းညွှန်လိုက်ရလေးပေါ့လမ်းလျှောက်ရအောင်ဖြစ်ပါတယ်ပေါ့ပေါ့တော့ဆိုင်ဒီဆိုင်ဆောင်းနဲ့ရောက်ပြီဒီဆိုင်ကြီးကချစ်စရာကောင်းတော့ပဲဟူးဒီနေ့လေးပါနေရင်ကြာကောင်းတော့အကုန်ပြည့်နေတာအင်းရက်ကောင်ဒီကိန်းနဲ့စားပါတယ်အင်းဒီဆိုင်ကအရန်စားလို့ကောင်းမဲ့ပုံပဲလူတွေလည်းတန်းစီနေအောင်ခွာလူပြည့်နေလို့ close ဆိုထားတယ်ထိတ်လို့ပြန်ထွက်ခဲ့ရပါတယ်မစားခဲ့ရအောင်ဆိုင်ကြီးကအရန်လာတယ်လာပါဆိုရိုက်ထားတယ်ဆိုင်ကလည်းလာတယ်မွေးလည်းမွေးတယ်စားချင်ကြရည်ဒါပေမဲ့ close ဖြစ်သွားပြီ smoothie အဲ့ဒါ blueberry smoothie ပေါ့နော်တီးလေးကိုကြိုက်တဲ့တီးလေးယူရ
Ja. Oh. Okay. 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 Thank you. Landing. Did I eat it? This is 7-Eleven smoothie, ba. ကိုတန်းခုနိုတိုရီကိုရောက်ပြီ။နောက်ကထိုက်ရုပ်ကလေးနဲ့လာတာ။တောင်ကအထက်ထက်ဒီလိုတဲ့လမ်းကျင်းနဲ့တက္ကသိုလ်ဥစားပေးပြီးတော့အပေါ်အစင်ကအမြင်နဲ့ဘေးကပ်ပြီးတော့စောင့်ရှောက်ပေးပြီးမှာဖြည့်ချင်းနေဖြတ်ရပါတော့။မန္တလေးတောင်လမ်းထပ်တော့ကျင်းနေ။ခုအိုက်ပေါ်နေပြီးရရင်ထိုက်တဲ့တယ်မှာဖူကြီးတောင်ရှိရ။နောက်မှာဖူကြီးတောင်ကြီးပါ။အာလမ်းလမ်းဆက်ရှောက်ပြီးတက်ပါလေ။ ထဲရောက်ကိုရန်တရပေးရပါတယ်။ဒီတံပါလေးနဲ့ရေကန်လေးနဲ့တောင်ကြီးနဲ့ရိုက်ဖို့ဒီလိုအရှိအတန်းစီရပါတယ်။တယောက်ကိုရန်တရပေးရတယ်။ထဲရောက်တော့နောက်ထပ် Instagram Sports တွေမှာလည်းတပုံရချင်းသေးတော့ဒီနေကြသွားရင်အချိန်မီမီတော့မှာဆိုလို့ဒီလူတန်းချေရုံမဆောင်းတော့ပဲပြန်ခဲ့ပါတယ်။ Radio dancing ni ba de. Ni sain na ne. Ni sain na ne ya ja ma ba. Che ku de. Mo ma fu ji dang. A lo ya ja ba de. Dai si ya ma ba. Look at this. Lu ou ji. Lu ou ji o ji ba. Ni ye lan ma le paw ma da bon ya khu. Lan ku ni ye bon le yo da bon ya khu. Di ba ka ni pyo lu ou pyan ni ya ya ba de. Dai si ya ya ba de. A khu အဲ့ဒါရိုက်ဖို့တန်းစီနေရပါ။နောက်ကဒီဖူကြီးတောင်ကြီးနဲ့ဒီလက်ကူရပုံလို့ရဖို့ဒီမှာတန်းစီနေပါတယ်။ဖေးရိုက်ကူတန်းစီနေပါတယ်။အဲရိုက်ပြီးရပြီ။အဲကြည့်။ထိုက်လေခဏခဏရရပါတယ်။ကာကြီးဖြတ်သွားလိုက်။လူတွေအုပ်လိုက်ပြီးပါသွားလိုက်။ခုလူကကာသွားလိုက်နဲ့စုံနေရပဲခဏခဏရိုက်မှပုံကောင်းလေးတစ်ပုံရတယ်ပေါ့လေ။ အဲ့လိုပဲ6ကြိမ်လောက်ရှောက်ပြီးတဲ့အခါမှာတော့အခုလိုမျိုးပုံကောင်းကောင်းလေးရခဲ့တယ်ပေါ့လေ။အဲ့ဒီလူကူးမြင့်ကြအပြင်တော့လော်ဆန်မှာသွားရမယ်ဆိုပြီးသွားတာပေါ့နော်။ဒါပေမဲ့လော်ဆန်မှောင်သွားပြီဆိုတော့ရိုက်လို့တိတ်မကောင်းတော့ဘူး။လော်ဆန်နေပြီးတော့ညနေ6နာရီမှာတိုကျိုပြန်ပါပြီ။